ကျွန်မဆူတောင်းနေကျွန်မဆက်ကတ်တယ်ဆက်ကတ်တဲ့ခါမှာပြီးခဲ့စာနဲ့ဒီညမှာကျွန်မဝင်းခါခဲ့တဲ့ခါမှာဘာကြောင့်ဝင်းခါခဲ့လဲဆိုလို့ရှိရင်ကဘာပေါ်မှာဖြစ်ပျက်နေတဲ့ရာသီဥတုတွေပြောင်းလဲခြင်းနဲ့ပတ်သက်ပြီးတော့တော့ကျွန်မတည်းမှာတွေ့ရတဲ့အရာကိုပတ်သက်ပြီးတော့ဝင်းခါသွားတဲ့ခါမှာအားလုံးပြီးခဲ့တဲ့စာနဲ့တရားဟောချက်ကြားရမှာပဲเนาะ YouTube ကနေပြန်ပြီးနားထောင်နေလို့လည်းရှိမှာပဲအဲ့မှာရာသီဥတုပြောင်းလဲခြင်းဘယ်ရောက်ပြီလဲရန်ကုန်เนาะသူတို့ပြောတဲ့ရန်ကုန်เนาะကျွန်မခု2019เนาะဘယ်နှစ်ခုနေကြလို့ရှင်လဲ2050မှတ်ထားမှတ်မိလဲလို့ရှိတယ်တချို့လဲအာမိသွားရှင်2050เนาะ2050ဆိုတော့ကျမတို့တွေရှိအောင်မဖြစ်တယ်เนาะကျမတို့သားသမီးတွေရှိမှဖြစ်တယ်အဲ့ချိန်မှာရန်ကုန်เนาะရာသူတွေဖောက်ပြန်ပြီစင်ကာပူဖောက်ပြန်ပြီရန်ကုန်ဖောက်ပြန်ပြီကွာလာလံပူတွေဖောက်ပြန်ပြီမှာကျမတွေ့ရတယ်မဂျကာတာမှာဆိုင်ရေเนาะအာကျမရန်ကုန်ဆိုတော့ထင်းထင်းရှားရှားကျမတွေ့ရတာဖြစ်တယ်ဆိုအဲ့စမ်းနေမှာကျမပြန်သွားတယ်ပြန်တော့ပြီစမ်းနေပြီးခဲ့စမ်းနေညနေမှာပဲနော်ကျမအိမ်မှာညနေမှာတည်င်းကိုနားထောင်တဲ့အခါမှာနောက်ဒီတစ်ခုကိုကျမပြန်ပြီးတွေ့ရတာဖြစ်တယ်ကျမပေါဝါပိုင်းအစာပြီးပြပေးပါဆိုတော့အိမ်မှာကျမဒီဖယားသခင်ရဲ့ကျမပြောနေတဲ့အရာကစက်တိုက်ပဲပေါ့နော်ကျမတို့ပြောနေတယ်ပထမတော့ပြောတယ်လို့ကိုနေကဒီနေကဖြစ်မယ်ဆိုတော့ကျမတို့အယံဝေးတယ်လို့ပဲပြီးခဲ့စမ်းနေပြတဲ့ရန်ကုန်ဆိုတဲ့အခါကျမတို့လည်းနေသွားတယ်ဆိုတော့ဒီတစ်ခေါက်ဘာကိုတွေ့ရလဲဆိုလို့ရှိရင်ဒီမှာဒီတည်င်းမှာကျမတို့ဘာကိုတွေ့ရလဲဒီမှာလက်မနဲ့လက်ညှိုးလေးကင်ထားတဲ့အရာလေးတစ်ခုအဲ့ဒါဘာလေးလဲဆိုလို့ရှိရင် chip เนาะ micro chip ဒီအကြောင်းကိုကျမတရားဟောဘူးတယ်တရားဟောတဲ့ခါမှာဒီပုံကိုကျမအင်တာနက်တရားနဲ့ရှာပြီးကျမဟောရတယ်ကဘာပေါ်မှာဒီလိုဖြစ်နေပြီဟေ့ဆိုပြီးကျမဟောခဲ့ရတယ်ဒါပေမဲ့ဒါကျမအင်တာနက်ထဲရှာတာမဟုတ်ပြီးရဲ့စမ်းနေတော့စင်ကာပူနိုင်ငံရဲ့တည်င်းမှာဒီမှာတွေ့ရတယ်ဒါမီဒီယာကော့เนาะစင်ကာပူနိုင်ငံရဲ့တည်င်းဒါ channel new asia ပြရတယ်ဒီ chip လေးကြောင့်သူတို့ပြရတယ်နောက်တစ်ပုံပြပေးပါအဲ့ဒါဘလောက်ရှိဆိုတာလက်မเนาะလက်မမှာဆိုရင်ဒီ site ပဲရှိတယ်စံစိတ်တစိတ်အရွယ်ပဲရှိတယ်မိုက်ခရိုချစ်ပေါ့နော်အဲ့ဒါကိုသူတို့ပြတယ်ပြပြဗမာဒီလိုထည့်ရမလဲသူတို့ပြောတယ်လက်မဒီလိုမျိုးဆိုညာလက်ဒီလားမှာပေါ့နော်ထည့်ရမယ်ကြောင့်သူတို့ပြတယ်နောက်တစ်ပုံပြပေးပါဒီဆရာနော်ဒီဆရာဝင်သူကကိုတက်ဖွားဆရာဝင်ဖြစ်တယ်စင်ကာပူကိုတက်ဖွားဆရာဝင်ဖြစ်တယ်သူကဘာပြောလဲဆိုလို့ရှိရင်ဒီချစ်တွေကိုစင်ကာပူနိုင်ငံမှာရှိတဲ့တကြီးရွယ်အိုတွေကိုထည့်ဖို့အတွက်သူတို့စပြေချံပြူတာဖြစ်တယ်ဆိုတော့ဘလို့တကြီးရွယ်အိုတွေတို့ထည့်ဖို့ပြောရဲဆိုဆက်ပြီးကျွန်မတို့ကြည့်အောင်နော်ပြပြပြမစင်ပါလဲဘာလို့လဲဆိုတော့ဒီမှာ dementia reason ကရွယ်ချက်ပါလို့ဆို dementia ဆိုတော့ကျွန်မတို့မြန်မာပြည်မြန်မာစကားနဲ့ပြောမယ်ဆိုရင်အသိလေးပါနော်အသက်ကြီးချီးလာတဲ့ခါမှာအုံနောက်အလုံးမလုံးတဲ့ခါမှာသူတို့ dementia ဖြစ်တယ်အဲ့လိုမျိုးရောကအုံနောက်ကမှတ်ညံနေရော့ပါသွားတဲ့ခါမှာဒီလိုအဖိုးအဖွားရွယ်ဖြစ်တဲ့လူတွေကနော်အိမ်မှာဆေးရုံမှာရှိတဲ့လူကဆေးရုံမှာပေါ့အိမ်မှာရှိတဲ့ချိန်မှာတချို့ဆေးရုံတွေမှာလည်းဒီပြဿနာရှိမှာဖြစ်တယ်တခါတည်းသူတို့ဆိုအပြင်းမှာထွက်သွားတဲ့အိမ်ကိုပြန်မလာတတ်ဘူးပြန်မလာတတ်ပဲနဲ့သူတို့ဒီမှာပျောက်သွားတတ်တယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်အဲ့လိုအဖိုးအဖွားတွေကိုဒီလိုမျိုး chip တွေထည့်ဖို့အတွက်သူတို့စပြီးတော့သူတို့အကြံပြုတာဖြစ်တယ်ဆိုတော့လူအနေနဲ့ကြည့်မယ်ဆိုအရန်ကောင်းပါတယ်နော်အာဒါအရန်ကောင်းနေဟိုမိအိုဖောက်အိုတွေအတွက်ဒါသူတို့လုံခြုံရေးဖြစ်တယ်ကောင်းတယ်လို့ကျွန်မအများထင်စရာရှိတယ်နော်ဒါဆေးပညာရကြည့်မယ်ပြီးတော့သူတို့ရဲ့ safety เนาะသူတို့ရဲ့လုံခြုံရေးကနေကြည့်မယ်ဆိုရှင်ဒါတိတ်ကြီးကောင်းတယ်လို့ကျွန်မတို့တော့ခံယူစရာရှိတယ်ရှိတဲ့ခါမှာအဲ့ဒါကိုသူတို့ပြောတဲ့ခါမှာသူတို့ဘာလို့လဲဆိုရင်ဒီလူနှစ်ယောက် interview လုပ်တယ်ဒီတင်းထောက်အောင်လူနှစ်ယောက် interview လုပ်တဲ့ခါမှာဒီနှစ်ယောက်ကိုသူတို့ interview လုပ်တယ်เนาะဒီနှစ်ယောက် interview လုပ်တဲ့ခါမှာဒီယောက်ျားဒီမျိုးသားပေါ့เนาะသူ့နာမည် Eric ပေါ့เนาะသူကဒီမှာရေးထားတယ် microchip since 20142014ခုနှစ်ကတည်းကတော့ microchip ကိုထည့်ထားတော့သူဖြစ်တယ်ပေါ့နော်ဆိုတော့နောက်တစ်ပုံကြည့်မယ်ဆိုတော့ तू ကဒီမျိုးသမီးကတော့မလေးစားဖြစ်တယ် तू ကတော့2018ကနေစပြီး microchip ကို तू ကထည့်ထားတယ် तू သူတို့ကိုခန္ဓာထည့်ထားတယ် तू ကဘာပြောလဲဆိုလို့ရှိရင်ဒီအမျိုးသားတော့ Sweden ကဆိုတော့သူတို့ Sweden နိုင်ငံမှာတဲ့သူတို့ chip ထည့်တာဆိုတော့တော်တော်များများကထည့်ကြတယ်ဒါသူတို့အရင်ကွန်ဗီနန့်ဖြစ်တယ်ဆိုတော့ပြောတယ်ဒီအမျိုးသမီးကတော့သူကစင်ကာပူရန်ဖြစ်တယ်ကြည်ရတာတော့သူအိမ်ဆွေထဲမှာသွားပြီးနေတဲ့ပုံရတယ်ဆက်ပြီးသွားမယ်သွားတဲ့ခါမှာဒီအမျိုးသမီးရဲ့လက်ကထည့်ထားတဲ့မိုက်ခရိုချစ်အိတ်ကလူတွေကတော့သူညာလက်မှာမထည့်သူဘယ်လက်မှာထည့်လဲဘာကြောင့်ဘယ်လက်မှာထည့်လဲကျွန်မအိမ်ငါတရားဟောတော့ပြောမှုပါတယ်နော်ကျန်းစာပြောထားတယ်လေ666လာတဲ့ခါမှာလူတွေညာလက်မှာထည့်မယ်နှစ်ဖူးမှာထည့်မယ်ဆိုတော့အရာပါတဲ့ခါကျလူတွေကဒါကတော့666မဟုတ်ပါဘူးဆိုတဲ့ဟာမျိုးနဲ့သူကဒီဘယ်လက်မှာကိုထည့်တာဖြစ်မယ်လို့ကျွန်မယုံကြည်တယ်လို့ကျွန်မနှုတ်ပတ်တော်ဝင်ကတော့ပြောဘူးတယ်မျိုးသမီးကထည့်တာမှာသတင်းထောက်ကပြတယ်ဒီမှာတိတိလေးပဲ sunset သေစာလည်းရှိတယ်နော်ဒီမှာထည့်ထားတယ်ဆက်ပြီးသွားမယ်အာအိတ်ပုံပဲမှာ channel 5မှာခုနက channel new asia တာ channel 5ပြီးခဲ့တဲ့ Sunday ညနေ9:00တိုင်တည်မှာဖြစ်တဲ့ဒီဆရာပဲအဲ့တည်တည်မဲ့အတူတူပဲစင်ကာပူမှာသူတို့စပြီးတော့ introduce လုပ်ဖို့အတွက်သူတို့ပြောင်းပြောင်းနေဖြစ်တယ်သူကဒီအမျိုးသားကဒီ Sweden နဲ့အမျိုးသား
အရန်စင်ပြေတယ်တဲ့အဲ့လို chip ထည့်ထားတဲ့ခါမှာသူတို့ဥပမာဒါယထားစီမဆိုရင်ဥပမာ MRT ဒီလို gate ထဲဝင်မဆိုကျွန်မတို့ကတ်တယ် tap လုပ်ရတယ်လေနော် MRT ကတ်လေကျွန်မတို့လို tap tap လုပ်ရတယ်မလို့သူကသူ့လက်ကလေးတို့လို့လောက်လိုက်ရောပဲဘာကြောင့်လဲသူကသူ့ပတ်စံဒီမှာလေနော်အဲ့လိုလေးပဲလောက်လိုက်ရောဆိုအရန် convenient ဖြစ်တယ်ဆိုတဲ့အကြောင်းသူပြောသွားတာဖြစ်တယ်နောက်တစ်ပုံပြပေးပါတမရှိတယ်တမပရမဟိုဒီနောက်လက်ကဒီအမျိုးသမီးရဲ့ဤကလက်ကပုံတော့เนาะကျွန်မထည့်ပါရှိလို့ရှင်ဆိုတော့အော်ဒီမှာဒါမြေတဲသူတို့ဒီလိုကျွန်မ MRT လိုမျိုးမှာဆိုလို့ရှင်သူတို့ပါလဲလက်ကိုပဲဒီလိုလှုပ်လိုက်တာလှုပ်လိုက်တဲ့ခါမှာဒီ barrier ပွင့်သွားတယ်ဆိုတော့သူကပြောလဲဆိုသူတို့အိမ်ကတကားကြီးလဲအဲ့လိုပဲတဲ့တော့ကိုင်စရာမလိုတော့အိမ်တော့သူတို့အိမ်တော့လုံးဝကိုင်စရာမလိုတော့ဘူးအိမ်မှာထည့်ထားတဲ့ chip အပြင်သူတို့ဒီလိုလှုပ်လိုက်လို့ရှင်တကားဖွင့်ထားပြီးသားအဲ့တော့ပါပြောလေငါယထားစီလို့ရှင်လည်းရမ်းစင်ပြေတယ်တဲ့ယထားလက်မှတ်တွေကိုင်စရာမလိုတော့ဘူးတဲ့လက်မှာထည့်ထားပြီးတာဖြစ်တဲ့အတွက်ကြောင့်အဲ့လို chip ဘလို့လုလိုက်လို့ရှင် MRT ကအိမ်တော့ဆိုလို့ရှင်လည်းအိမ်တော့ပျောက်တယ်ဆိုတော့မရှိတော့ဘူးတဲ့သူတို့ထဲမှာထည့်ထားတဲ့ခါကျရမ်းစင်ပြေတယ်ပြီးတော့အဲ့ထဲမှာသူတို့ဘာတွေပါလဲဆိုသူတို့ရဲ့ particular တွေပါတယ်ဥပမာဆိုကျမတို့အာဒီ ICD work permit card တွေ S pass တွေအဲ့လိုမျိုးသာဖြစ်မဆိုခိုင်းစရာမလိုတော့အကုန်လုံးဒီထဲမှာရှိတယ် work permit card S pass ကိုရဲ့ passport number အကုန်လုံးဒီမှာရှိမယ်ကိုယ့်ရဲ့မွေးတက်ခရစ်တွေရှိမယ်ကိုယ့်ရဲ့ငွေရလည်းဒီထဲမှာရှိတယ်ဆိုတော့ပတ်စံအိတ်လည်းခိုင်းစရာမလိုတော့ဘူးတော့တွေလည်းခိုင်းစရာမလိုတော့ဘူးဆိုလူအနေနဲ့ကတော့အရန်ကိုအာအဆင်ပြေတယ် convenient ဖြစ်တယ်ဆိုတော့အရာဟာဒါတိုးတက်မှုတစ်ခုပဲဘလောက်ကောင်းလဲဆိုတဲ့အရာဖြစ်တယ်ဒါပေမဲ့ဒီအရာတွေအားလုံးကဘာကိုညွန်ပြနေလဲဆိုလို့ရှိရင်ကျွန်မဗျာဒီချန်နဲ့မှဖတ်ရတယ်တရက်မှာပေါ်လာမယ်စာရမဏတ်ကနေတဆင်း antichrist ကနေတဆင်းလာမယ်6 3လုံးဆိုပြီးကျွန်မကြားနေတဲ့အရာเนาะအဲ့အရာကိုလူကြီးလူငယ်တွေကညာလက်မှာထည့်မယ်ဒါမှမဟုတ်ရှင်နဖူးမှာထည့်မယ်အဲ့ဒါမရှိတဲ့လူကရောင်းဝယ်လို့မရဘူးဖောက်ကားလို့မရဘာမှလုပ်လို့မရတော့ဆိုကျန်းစာတွေမှာရေးထားတဲ့ຢာတွေတဆင့်နဲ့တဆင့်ပြည့်စုံလာပြီ။အရင်တော့ဝင်းရမှာဖြစ်တဲ့ခိုးနိုင်ငံဒီနိုင်ငံဖြစ်တဲ့ကိုစင်ကာပူမှာစင်ကာပူရောက်လာပြီ။ဘယ်နေ့ဘယ်ချိန်မှာစပြီးလုပ်မလဲဆိုတော့ကျမတို့မသိဘူး။လို့တော်လဲသူတို့ပြောတဲ့တကြီးရွယ်အိုတွေကိုစပြီးသူတို့ထည့်ဖို့တို့ရှိတယ်။ဆိုတဲ့အခါမှာဒီနိုင်ငံမှာလဲတော်တော်များများကအစိုးရဘက်မှာယုံကြည်သူတွေအများရှိတယ်။ဝင်းကြီးတွေထဲမှာကျမတို့ born again christian တွေရှိတယ်။နောက်ကတော့ရာထူးကြီးကြီးကနေဝင်ကြီးတောက်ဆိုလို့ရှိရင်ကျွန်မတို့စင်ကာပူနိုင်ငံမှာရှိတဲ့ Grace Assembly of God เนาะ Grace AG ရဲ့သင်းသားတယောက်ဖြစ်တယ်ဆိုတော့သူတို့လည်းအဲ့လိုမရှိနေတဲ့ခါမှာဒါကကျွန်မယုံကြည်နည်းနည်း delay ဖြစ်နေတာဒါမှမဟုတ်ရှင်စင်ကာပူလိုနိုင်ငံကကမ္ဘာပေါ်အမြဲတမ်း number 1ဖြစ်ချင်တဲ့နိုင်ငံကောင်းတဲ့ပိုင်းမှာအမြဲတမ်းအရှိကိုပြေးချင်တဲ့နိုင်ငံပထမဆုံးအမြဲတမ်းလုပ်ချင်တဲ့နိုင်ငံအခုဆိုလို့ရှိရင်မကြခင်မှာကျွန်မတို့ဒီ September မှာမရှိမလဲ F1 เนาะ F1D ပြန်ကားမောင်းလာညမှာပြန်ကားမောင်းလာတကဘာလုံးမှမရှိသေးဘူးစင်ကာပူနိုင်ငံမှာပထမဆုံး F1 night race စင်ကာပူ fast အမေရိကန်စင်ကာပူ fast ပဲဖြစ်ချင်တာလေစိတ်အကောင်းဆုံးအဲအဲ့လိုမျိုးပေါ့နော် night race ကောင်းဆုံး IT အတိုးတက်ဆုံးတကူဆိုအတိုးတက်ဆုံးအမေရိကန်အဲ့လိုဖြစ်ချင်တဲ့နိုင်ငံဖြစ်တယ်ကောင်းပါလေဒီလိုမျိုးမှလည်းအဲ့လိုမျိုးမှသူတို့စာနာရှိတယ်လို့ရှိမှပဲတို့တော်လည်းယုံကြည်သူတွေအများကြီးဟေ့ကျန်းစာမှာဒီလိုမျိုးပြောထားတဲ့အတွက်ဆိုပြီးတော့အဲ့ဒါမျိုးရှိတယ်ကောင်မသူ caution ပေါ့နော်တတိထားပြီးတော့နည်းနည်းdelay ဖြစ်တယ်လို့ဒါကျမရဲ့ personal ပေါ့နော်ကျမယုံကြည်ချက်ဖြစ်တယ်ဆိုဆိုလို့ချင်တာပါလေနိုင်ငံဒီမှာအများကြီးဖြစ်နေပြီအဲ့လိုပြောတဲ့အခါမှာဟုတ်ပြီဒါတွေဖြစ်နေပြီဒါဆိုကျွန်တော်ကျမတို့ရောကျွန်တော်ကျမတို့ရွာပြန်ပြေးကြမယ်မြန်မာပြည်လည်းရန်တိုးတက်ချင်တဲ့နိုင်ငံဖြစ်ပါတယ်သူလည်းအမိလိုက်နေတာမြန်မာပြည်လည်းတိုးတက်ဖို့အမိလိုက်နေတာဆိုတော့ဒီနေ့ကျမတို့တက်တာမှာဒီတိုင်းနေလို့မရတော့ငါဘေးမရှိမိတ်ဆွေပြောပါဒီတိုင်းနေလို့မရတော့ဘူးအဲ့ဒါဆိုကျမတို့ဘာလုပ်ဖို့လို့လဲကျမတို့ဒီလိုနေလို့မရတော့เนาะအဲ့ဆိုကျမတို့ဘာဆက်လုပ်ဖို့လို့လဲကျမတို့ဆက်ပြီးကြည့်အောင်အဲ့ဒါဆိုကျမတို့တက်တာမှာဝိညာဉ်ရေးရမှာเนาะကျမတို့တက်တာမှာဝိညာဉ်ရေးရမှာကျမတို့ဘာဖြစ်ရတော့မလဲဖျားရှင်နဲ့တာပိနိကရရမယ် desire to grow in god เนาะဖျားတကင်းနဲ့ကျမတို့နှိစရဖျားရှင်နဲ့ကျမတို့နီးဆန်းရရမယ် desire to grow in god ဒီမှာလဲကျမရေးထားတယ်မြန်မာစကားပုံရှိတယ်အချိန်နဲ့ဒီရေလူကိုမဆောင်
ကျမတို့အစင်းင်းဖြစ်တယ်ဖြစ်စေအစင်းင်းမဖြစ်သေးဘူးဖြစ်မစေကဘာကြီးကတော့ပြင်းနေပြီဒီလောကရာရှိကိုပြင်းနေပြီတိုးတက်တဲ့ရာလည်းတိုးတက်နေပြီကျမတို့မတိလိုက်တဲ့အချိန်မှာခုနအရာတဲ့စင်ကာပူရောက်လာပြီသင်ကြောင်မှာတတိမပြုတ်လိုက်ရတဲ့အချိန်မှာဘယ်တော့လဲတော့မသိဘူးပေါ့နော်အဖိုးဖွားတွေကချစ်တရားလို့လဲဆိုကျမတို့ကိုအချိန်နဲ့တည်းရမဆောင်ဘူးဆိုတော့ကျမတို့ကဘာလုပ်ဖို့လဲအချိန်နဲ့တည်းရလူကိုမဆောင်ဘူးအဲ့တော့ကျမတို့ဘာလို့လုပ်ဖို့လဲချက်ချင်းခုချိန်မှာပဲ immediate need to grow in God เนาะဖယားခင်ထဲမှာကျမချီးထွားဖို့လုပ်ပြီဖယားခင်ထဲမှာကျမတကယ်ကိုချီးထွားဖို့လုပ်ပြီအဲ့တော့ကျမတို့ဒီဖယားခင်ထဲမှာချီးထွားဖို့လုပ်တဲ့အခါမှာကျမယုံကြည်သူတွေတက်တာဘယ်လိုတက်တာလဲကိုကျိုးအတွက်တက်ရှင်နေတဲ့တက်တာပေါ့ကျမယုံကြည်သူတွေခရစ်ယာန်တွေဆိုကိုကျိုးအတွက်တက်ရှင်နေတဲ့ယုံကြည်သူတွေမဟုတ်ဘူးအဲ့အတွက်ကြောင့်မို့ကျွန်မကျမ်းပိုက်တစ်ပိုက်ဖတ်ချင်တယ်အေဖက်ခန်းကြီး1အငယ်7ကိုကျွန်မဖတ်ချင်တယ်ဖတ်ရအောင်အေဖက်1အငယ်7ကဘာပြောထားလဲအကြောင်းလူကဟောကုန်မျော်လင့်နေတော့ငါတို့အားဖြင့်ဘုန်းတော်ကိုချီးမွမ်းစေခြင်းအကြောင်းဖြစ်တည်ကျွန်မတို့အတွက်ခရစ်တော်ကိုမျော်လင့်နေတော့မိတ်ဆွေခရစ်တော်ကိုမျော်လင့်နေတော့ကျွန်မဘာဖြစ်ဖို့လိုလဲကျွန်မတို့အသက်တာအားဖြင့်ဒီမှာဒုတိယပိုင်းရင်ကျမဖတ်မငါတို့အားဖြင့်ဆိုတဲ့နေရာဒုတိယဖတ်ရအောင်ငါတို့အားဖြင့်ဘုန်းတော်ကိုချီးမွမ်းစေခြင်းအကြောင်းဖြစ်တည်းငါတို့အားဖြင့်မိတ်ဆွေတို့အားဖြင့်ကျမတို့အားဖြင့်ဘုန်းတော်ကိုချီးမွမ်းစေဖို့အကြောင်းဖြစ်တယ်မိတ်ဆွေတက်ရှင်နေတာအဲ့အတွက်ဖြစ်တယ်အဲ့ဒါအင်္ဂလိပ်လိုပြောထားတယ် In order that we who were the first to put our hope in Christ might be for the praise ofHis, ဘာတူလဲ?ဖယားသခင်ရဲ့ glory, not his glory. ဖယားသခင် glory. ဖယားရှင်ဘုန်းတော်အတွက်ကျမတို့ဖြစ်ရမှာဖြစ်တယ်။အဲ့လိုပြောတဲ့အခါမှာတခါသေးကျမတို့နားမလဲတဲ့ຢာကြီးရှိမယ်။ကျမတို့ Christian Christian ဆိုတဲ့ဟာကိုကျမတို့ခဏခဏကြားဖို့လေ။ Christian တွေအတွက်ပြောနေတာဖြစ်တာ။ဒါဆို Christian ရဲ့အဓိပ္ပာယ်ကိုပါလေ။ Christian ရဲ့အဓိပ္ပာယ်တစ်ချက်ကြည့်အောင်။ Christian ရဲ့အဓိပ္ပာယ်က Christian equal ကျမရေးထားတယ်။ Little Christ. Christian ဆိုတာခရစ်တော်ကလေးတွေဖြစ်တယ်။Christian ရဲ့အဓိပ္ပာယ်ခရစ်တော်ကလေးတွေဖြစ်တယ် Christian ဆိုဘာသာတစ်ခုရဲ့အဓိပ္ပာယ်မဟုတ်ကိုယ်ကွယ်ယုံကြည်မှုတစ်ခုရဲ့နာမည်မဟုတ် Christian ဆိုတဲ့တကယ့်အဓိပ္ပာယ်ကခရစ်တော်နဲ့တူတော်သူများဖြစ်တယ်အဲဒါကြောင့်ကျမ်းစာထဲမှာကျွန်တော်ကြည့်ရတဲ့အခါမှာတမန်တော်7အငယ်26မှာယေရှုရဲ့နောက်တော်လိုက်နေတဲ့တမန်တော်တွေအဲ့ဒီတုန်းကသူတို့ Christian ဆိုတဲ့နာမည်ဟိုတော့မရှိသေးဘူးတမန်တော်ဥထုခန်းကြီး7အငယ်26ရောက်တဲ့အခါကျမှအဲ့နာမည်သူတို့ရတာဖြစ်တယ်။ကျမ်းစာထဲမှာ record လုပ်ထားတယ်၊မှတ်တမ်းတင်ထားတယ်။အားလုံးဒီလိုပဲဖတ်ရအောင်နော်။ထိုသူတို့သည်တစ်နှစ်ပတ်လုံးထိုသင်းတော်နဲ့တူစည်းဝေး၍လူများအပေါင်းတို့အားဆုံးမဩဝါဒပေးကြ၏။တပည့်တော်တို့သည်လည်းခရစ်ယာန်ဟူသောခေါ်ဝေါ်သမုတ်ခြင်းကိုအန်တီယုမြို့၌အဥ်ခံရကြ၏တဲ့။ဒီမှာကြည့်။အရင်တော့သူတို့ကိုတပည့်တော်လို့ပဲခေါ်တာ။တပည့်တော်အဲ့လိုပဲခေါ်ခဲ့တာ။ဒါပေမဲ့သူတို့စုဝေးပြီးသူတို့ကျမ်းစာတွေသင်တယ်ခရစ်တော်သွန်သင်တဲ့ကြောင့်လေသူတို့ပြန်ပြီးလေ့လာကြတယ်စုဝေးပြီးနေတဲ့အခါမှာအပြန်လူတွေကြည့်ပြီးဟေးဒီလူတွေခရစ်တော်နဲ့တူတယ်ဒီလူတွေယေရှုကဲ့သို့ဖြစ်တယ်အဲ့တဲ့ကြောင့်ယေရှုကတော့ခုမရှိတော့ကောင်းကင်ပေါ်တက်သွားပြီယေရှုခရစ်တော်ကဲ့သို့သူတော်သူများဖြစ်တော်ကြောင့်သူတို့ကပါလေခရစ်ယန်ဟူတော့ခေါ်ဝတ်တမုတ်ချင်းကိုအန်တီယိုမြို့နာအဦးခံရတယ်ဒါပထမဆုံးကျမတို့နာမည်ရလာတဲ့နေရာအဲ့ရာအတိခရိယန်ဆိုတဲ့ဟာပေါ်လာတာနောက်ပိုင်းကျမှလူတွေအသက်တာမှာယေရှုကဲ့သို့သူတော်သက်တာနေပြောင်းလဲလာပြီးတော့လောကကဲ့သို့ဘုံဒရာတူလာတဲ့ခါမှာခရိယန်ဆိုတဲ့နာမည်တောင်မှပဲမူရင်းအတိတ်ပဲပျောက်သွားတာဖြစ်တယ်ခရိယန်ဆိုတာဘာသာတစ်ခုရဲ့နာမည်လို့လို့အယူဝါဒတစ်ခုရဲ့နာမည်လို့လို့ဖြစ်သွားတာဖြစ်တယ်တကယ်မူလအရင်မြင့်အနှစ်သာရပါလေခရစ်တော်နဲ့တူတော်သူများအာမင်အတော့ဘေးမှာရှိတဲ့သူပြောပါခရစ်တော်နဲ့တူတော်သူလို့ပြောရအောင်ခရစ်တော်နဲ့တူတော်သူဖြစ်တယ်အဲ့အတွက်ကြောင့်မို့ကျမတို့ခရိယန်ဆိုတဲ့အခေါ်ခံရတာဖြစ်တယ်ဆိုခရိယန်ဆိုတဲ့အခေါ်ကကျမတို့တက်ဝမ်းမြောက်စရာဖြစ်တယ်ခရိယန်ဆိုတဲ့အခေါ်ပါလို့ဂုဏ်ယူစရာဖြစ်တယ်နော်ခရစ်တော်နဲ့တူတော်သူခရစ်တော်နဲ့တူတော်သူဘယ်တော့ဝမ်းမြောက်စရာကောင်းလဲခရစ်တော်နဲ့တူတော်သူကျမတို့ခရစ်တော်နဲ့တူတယ်လို့ပဲပေါ်ပြီးခံချင်းတယ်နော်ဟုတ်သူနဲ့တူတာထက်ခရစ်တော်မဟုတ်တော့သူနဲ့တူတာထက်တော့ခရစ်တော်နဲ့တူတော့သူတို့အခေါ်ပို့ပြီးကျမခံချင်တာဖြစ်တယ်ဆိုတော့အဲ့လိုဖြစ်တယ်ဆိုလို့ရှိရင်ကျမတို့ဆက်ပြီးသွားရအောင်ကျမတို့တက်တာမှာရောခရစ်တော်နဲ့တူလာသလား
ဒီနေ့မှာနောက်ဆုံးတော့ကာလာနဲ့ဖြစ်တဲ့အတွက်ကြောင့်ကျွန်မ3 checklist ကိုကိုကိုစစ်ဆေးဖို့3 check 3 checklist ကိုကျွန်မကြည့်အောင်ငါရဲ့တက်တာရောဘယ်လိုရှိလဲဒီနေ့မှာကိုတက်တာပြန်ပြီးစစ်ဆေးရအောင်ကဘာပေါ်မှာကျွန်မတိုးတက်လာတဲ့ခါမှာနိုင်ငံတော်တော်များများမှာတချို့ company တွေမှာလည်းလုပ်တယ်တချို့လူတွေကိုယ့်အနေနဲ့ကိုယ်လည်းလုပ်တယ်အနည်းဆုံးတတိတကသူတို့ medical check up လုပ်ကြတယ်ကိုရဲ့ကိုခါရရဲ့ကျန်းမာရေးခြေလို့သူစစ်ဆေးကြတယ် medical check up လုပ်ကြတယ်ကျမတို့ဝိညာဉ်ရေးရောကျမတို့ check up လုပ်ကြတာဝိညာဉ်ရဲ့ကျန်းမာရေးရောကျမတို့ check up လုပ်ကြတာဒါကျမတို့ဝိညာဉ်ရဲ့ကျန်းမာရေး check up လုပ်တဲ့3 check ဒီ check မှာကျမတို့ခွဲလို့ရတယ်အနည်းဆုံး3 check နဲ့ကျမဝိညာဉ်ရဲ့ကျန်းမာရေးကျမ medical check up လုပ်တာဖြစ်တယ်ဆိုတော့နံပါတ် 1 check an increasing love and hunger for Lord Jesus ပရမသောကို check လုပ်ခရစ်တော်ယေရှုကိုကျွန်မသာပြီးချက်လာလားယေရှုကိုပို့ပြီးဆာငတ်လာတလားကိုအမေရိကချက်ကပ်လို့ရအောင်ဒီနေ့မနေ့ကိုလုပ်ပါသူများမလုပ်ပါနဲ့နံပါတ်2 an increasing appetite for the bible တမန်ကျမ်းစာကိုပို့ပြီးတော့ဆာငတ်လာတလားတမန်ကျမ်းစာနဲ့ပတ်သက်လာကျွန်မခရွင်းကောင်းလားခရွင်းပြက်နေလားခတွင်းကောင်းတဲ့လူကလေဘာလေးပဲစားစားလေအရင်စားလို့ကောင်းတယ်ပါးစပ်ထဲမှာချို့တယ်ခတွင်းကောင်းလာပြီဆိုရင်ထမင်းပဲစားဖြူစားလဲခတွင်းကောင်းတယ်ထမင်းတစ်ခုတည်းစားနဲ့မတချို့လူတွေကပါလဲစီလေးနဲ့ဖြစ်ဖြစ်နော်ငပိရေလေးနဲ့ဖြစ်ဖြစ်ဘာမှမလုပ်ခတွင်းကောင်းအရင်ကောင်းတယ်ခတွင်းပြက်တဲ့အချိန်မှာဘလောက်ကောင်းတယ်ဟင်းကြီးပဲစားစားဟာနာမဲအကြီးဆုံးဆိုင်ကထမင်းနဲ့မစားစားလို့မကောင်းဘူးခတွင်းပြက်ရှာထဲမှာမချုပ်ဘူးရှာအရတာမှာထုံနေတယ်ဖန်တလိုလိုခါတလိုလိုဘာကြီးမှမသိဘူးအားတစ်ခါဒီဘာရတာမှမရဆိုတင်ဝိညာဉ်ခရွင်းကောင်းလားခရွင်းပြက်လားဒါ checklist လူကကျွန်မဂျမ်းမိုက်စစ်စေးတဲ့ခါမှာဆရာဝန်နေစစ်သားတွေဆရာဝန်ဘာလောက်ခိုင်းလဲကျွန်မမျက်လုံးတွေဖြဲကြည့်တယ်ရှာတွေမထုတ်ခိုင်းဘူးလားရှာတွေထုတ်ပြခိုင်းတယ်ဘာလဲရှာကိုကြည့်တယ်ရှာချင်းနေကောင်းလားဒီနေ့တည့်ရဝိညာဉ်ရှာထုတ်ပြလို့မရဘူးလို့တော့လေဒါနဲ့စစ်ကြည့်လို့ရတယ်ဝိညာဉ်စာထဲ့တဲ့ခါမှာဝိညာဉ်ရှာရတာတွေ့လားဝိညာဉ်စာဖြစ်တဲ့တမန်ကျမ်းစာထဲ့တဲ့ခါမှာသူဝိညာဉ်ရှာရတာမတွေ့ဘူးဆိုလို့ရှိရင်သူဝိညာဉ်ခရွင်းပြက်နေတာဝိညာဉ်လူနည်းနည်းမကျမ်းမာဘူးဖြစ်နေတယ်နံပါတ်3 increasing agape love to keep in step with God's heart ဖျားရှင်နှလုံးသားတွေဖျားရှင်နှလုံးသားထဲမှာမရှိတယ်ဖျားရှင်နှလုံးသားထဲမှာမရှိမယ်လို့ထင်တယ်ချစ်ချင်းမေတ္တာဖျားရှင်နှလုံးသားထဲမှာချစ်ချင်းမေတ္တာရှိတယ်လူရဲ့နှလုံးသားထဲမှာရောမရှိတယ်ကျမတို့ကဒီလောကမှာရှိနေတဲ့အချိန်မှာအပြည့်ရဲ့ခြေချုံဖြစ်ခဲ့တဲ့ခါမှာအဲ့ဒီရာတွေကျမတို့ထပ်ပြန်ပြန်ကြီးဝင်ချင်တယ်ပဝင်းချင်မှာများနေတဲ့ရာကျမတို့ထပ်ပြန်ကြီးလွှမ်းမိုးချင်တယ်အဲ့ခါကျမတို့အများထဲမှာလိုရတယ်လူကဘယ်လိုလုပ်ရလဲအပြင်ထွက်တယ်အလုံးလုံးတယ်နော်ချွေးတလုံးလုံးထွက်တယ်နော်ယထာစီကားစအင်ပြန်ရောက်တဲ့ခါမှာကိုယ်ဘာလုပ်ရလဲရေချိုးရတယ်နော်အဝိစားလဲရတယ်ချွေးစော်နန်းနဲ့ဝိစားကိုကျမတို့ကိုဘလောက်ကြိုက်လို့ဝိစားပြဟာဒီငါရမ်းကြိုက်တာဒါငါရေးစားဝယ်ပေးထားတဲ့အင်းကြီးမချွတ်တော့ဘူးတနည်းဝတ်မယ်ရလားကိုပေးတဲ့ရေးစားတော့အနာကခံနိုင်တော့မှာမဟုတ်ဘူးအင်းကြီးမချွတ်ပဲတနည်းဝတ်ထိုင်ဘလောက်ပဲချစ်ချစ်ဘာလို့ကလဲဒီအင်းကိုချိုးရတယ်ရှော်ရတယ်ဒီအပြင်းလူတန်ရှင်းလို့ရတယ်ဝိညာဉ်ရပါလဲချိုးကြလို့ဖြစ်တယ်ကျမနှလုံးသားအဖရဲ့နှလုံးသားထဲမှာချစ်ချင်းမေတ္တာရှိတယ်။ဒါပေမဲ့ကြာတဲ့ခါမှာကျမတို့ဒီချစ်ချင်းမေတ္တာယော့လာပြော့အပြင်းအရာတွေနဲ့ကျမထိပြီးလို့နဲ့ညဉ့်ညမ်းလာတယ်။နမ်းလာတယ်။လျှော်ရမယ်ဒီနှလုံးသားကျမပြန်ဖြုတ်ပြော့။ဘယ်ထက်ပြန်လျှော်မလဲ။အဖရဲ့မေတ္တာထဲမှာပြန်ပြန်လျှော်ရတယ်။အဖရဲ့မေတ္တာတွေပြန်ပြန်ဝင်ရတယ်။တန်ရှင်တော်ဝိညာဉ်တော်ဖျောက်ကျမတို့ဖိတ်ခေါ်ရတယ်။ယေရှုရဲ့မေတ္တာထဲမှာကျမနှလုံးသားပြန်လျှော်ရတာဖြစ်တယ်။အာမင်။အာမင်။အဲ့ကျကျမတို့ပြန်မလျှော်ဘူးယေရှုမြစ်တာတွေမှာအဖရဲ့အကပေမြစ်တာတွေကျမတို့မဝင်လာဘူးဆိုလို့ရှိရင်လေအဖအနာလေကျမတို့ကတ်လို့မရဘူးနာနေမှာကျမတို့ခုနပြောတယ်ကြိုက်လို့နဲ့အယူမလျှော်တော့ဘဲနဲ့
တနေ့မပြောတနေ့ဆိုတိတ်ကြတယ်တလားပဲဝေဖို့တလားလေတပတ်နော်မရဘူးနော်ဒီလိုနိုင်ငံတွေမှာတပတ်ပဲအင်းတစ်ထည်ပဲမလျှော်ပဲနဲ့ဝေကြည့်ကိုရမ်းချစ်တဲ့လူကကိုနာမနေနိုင်တော့နော်အထူးသဖြင့်အဲကွန်ခန်းထဲမှာဝင်လာတာနဲ့ရမ်းတိတာပဲနော်အဝေးကနေအိုးရနတ်လေးတင်းတင်းနဲ့နောက်ကလည်းရင်ကောင်းတဲ့တလောင်းလောင်းနဲ့လိုက်လာတော့ဆိုချင်မှလို့နှလုံးသားအဖရဲ့မေတ္တာနဲ့ပင်ပန်းလျှော်ရအောင်အဲ့ဒါပါလေအကပိမေတ္တာအကပိမေတ္တာနဲ့ပင်ပန်းလျှော်အဲ့ဒါကျွန်တော်ကျေတာ checklist သိရဲ့ဝိညာဉ်ကျမ်းမာရေးကောင်းလားမကောင်းလားဒီ၃ချက်နဲ့ဒီနေ့မှ checklist လုပ်ရမှာဖြစ်တယ်ခုနကျွန်တော်ပြောတယ်ဒီလိုထိုင်နေလို့မရတော့ဒီတိုင်းကျွန်တော်ဒုံရင်းဒုံရင်းမရဘူးလုံးဝဒုံရင်းဒုံရင်းနေလို့မရတဲ့အချိန်ခါမှာကျွန်တော်အသက်ရှင်နေရတယ်လို့လည်းဖြစ်တယ်အာမင်အဲ့ဒီအတွက်ကြောင့်မို့အဲ့ဒါကိုကျွန်တော်ကြည့်တဲ့အခါမှာအဲ့၃ချက်ကျမတို့တက်တော်မှာမရှိခဲ့မရှိတော့ဘူးဆိုလို့ရှင်၃ချက်လုံးမရှိတာရှိကောင်းရှိမယ်၂ချက်မရှိတာရှိကောင်းရှိမယ်၁ချက်မရှိတာရှိကောင်းရှိမယ်အဲ့ဒါဆိုလို့ရှိရင်တဲ့ if you don't have that now checklist ဆိုလို့ရှင် you are declining ကျမတို့ declining ဖြစ်နေပြီကျမတို့ထဲမှာဒါမရှိတော့ဆိုကျမတို့ဘယ်လိုဖြစ်နေလဲကျမတို့ decline ဖြစ်နေပြီရှော့ကြနေတချို့ပါလေ backslide ဖြစ်တယ်အင်္ဂလိပ်က backslide ဖြစ်တယ်နောက်ပြန်လဲတယ်ပါဆိုကျမတို့ယုံကြည်ခြင်းနဲ့မှကျမတို့ရှော့ကြနေbackslide เนาะช่อจ่าริคําจมพี่ๆเลจ่าละบ้งอยู่ซอเปลี่ยนเลยเนาะဟုတ်တယ်เนาะတကယ်ကြောက်เสียကောင်းတယ်เนาะ backslide ဆိုရိပ်ပဲจมလွယ်လွယ်ကူကူသုံးတယ်တကယ် backslide ဖြစ်လို့ဘုံဝင်နဲ့နောက်ပြန်လဲရတာလူတော်မှလွယ်တဲ့ကိစ္စမဟုတ်ဘူးจมပြစ်လဲတဲ့ကိစ္စလေเนาะ backslide ဖြစ်တယ်ဆိုတော့ဒီမှာအဲ့ဒါဖြစ်နေတယ်ဆိုလို့ရှင်จมကနဦးချစ်ချင်းမြတ်တာယော့နေလို့จมတက်တာယော့နေနေယုံကြည်သူတက်တာဆိုတာလေရက်နေတဲ့တက်တာမရှိဘူးယုံကြည်သူတက်တာလေခရစ်ယာန်တက်တာလို့ရက်နေတဲ့တက်တာမရှိဘူးတို့ရင်တိုးမယ်တော့မဟုတ်နောက်ရွှင်ရွှင်နေတယ်တွန်ရက်နေလို့မရဘူးကျမထင်တယ်အော်ငါယုံကြည်ခြင်းရက်တန့်နေတယ်ငါယုံကြည်ခြင်းမှမတိုးငါရက်တန့်နေထင်တယ်ရက်တန့်နေတော့တင်ထင်တဲ့ချိန်ကတင်နောက်ပြန်ရှော့နေတဲ့ချိန်ဖြစ်တယ်ရက်တန့်နေလဲဆိုမရှိဘူး either you are going up or either you are going down တစ်ချက်ပဲရှိတယ်ကို going up မဖြစ်ဘူးမတိုးနေဘူးဆိုလို့ရှင်တင်ကယော့နေတာဖြစ်တယ်ယော့နေတာဖြစ်တယ်အဲ့အတွက်ကြောင့်မို့ပါလေဗျာဒိတ်ချန်ခန်းကြီးနှစ်အငယ်တစ်ကနေငါဗျာဒိတ်ချန်ခန်းကြီးနှစ်အငယ်တစ်ကနေငါ့ကိုကျွန်တော်ဖတ်ဆီးခြင်းနဲ့ကျမ်းစာထဲနေကြည့်ပေးပါဗျာဒိတ်ချန်ခန်းကြီးနှစ်အငယ်တစ်ကနေငါဒီကျမ်းပိုက်ပတ်တဲ့အခါမှာအငယ်တစ်မှာဘယ်လိုပြောထားလဲဆိုအေးဖက်မြို့နာရှိသောအသင်းတော်ဤတမန်ကိုဤတို့ရေး၍မှားလိုက်လောဒီဟာကဘာလဲဆိုလို့ရှိရင်အဲ့ချိန်မှာရှိအသင်းတော်တွေရဲ့တမန်ဆိုတာပါစတာတွေရေးထားတဲ့စာတွေဖြစ်တယ်။အသင်းတော်တိတိရဲ့သင်အောင်ဆရာတွေသူတို့ရေးထားတဲ့စာဖြစ်တယ်။ရေးတဲ့အခါမှာလူသားမှချင်းချင်းစာရေးတာမဟုတ်ဘဲနဲ့ဝိညာဉ်တော်ရဲ့လမ်းပြမှုဖြစ်သူတို့ရေးလာတဲ့အခါမှာအဲ့ဒီစာအဲ့ခေတ်တုန်းကအတွက်ပဲမဟုတ်ဒီနေ့အတွက်လည်းကျွန်တော်တို့ဖြစ်နေတာဖြစ်တယ်။အာမင်။ဒီနေ့တော့ဘုရားရှင်ကျွန်တော်တို့ပြောနေတဲ့နှုတ်ပတ်တရားတော်ဖြစ်တယ်။အဲ့တော့ဒီနေ့ဒီလိုဖတ်လို့ရတယ်။စင်ကာပူမြို့နဲ့ရှိတော့ EMC ဘသင်းတော်ကြီးအဲ့လိုဖတ်လို့ရတယ်နော်အသင်းတော်တမန်ကိုဤတို့ရေးရမှလိုက်တော့ဖတ်ရအောင်လက်ရလက်နိုင်ကြဲခဏလုံးကိုကင်၍ရွှေမီးခွက်ခဏလုံးအလဲနိုင်သွားလက်သူဤအမိန်တော်ကတင်းရဲ့ကျင့်ကျင့်ချင်းပင်ပန်းစွာလှုပ်ဆောင်ခြင်းတီးခန့်ခြင်းကိုငါသိတင်းဒီမတရားသောသူတို့ကိုလက်မခံနိုင်ကြောင်းကို၎င်းတမန်တော်မဟုတ်ဘဲတမန်တော်ဖြစ်အောင်ဆောင်သောသူတို့ကိုစစ်ဆေး၍လေပြားတော်သူဖြစ်သည်ဟုသိကြောင်းကို၎င်းခန္ဒီနှင့်ပြည့်စုံ၍ငါ၏နာမကြောင့်စည်ရဲခံ၍အာမချော့ကြောင်းကို၎င်းငါသိ၏တို့တော်လည်းတင်၌ရှေးဦးစွာတော်ချစ်ချင်းမြတ်သာရော့ပြီဟုတင်၌ပြင်တင်စရာရှိ၏အစာပိုင်းကိုဖတ်လို့ရှိရင်ဒီအသင်းတော်အရန်ကောင်းတယ်ဖျားတကယ်လည်းသူချီးမွမ်းထားတယ်အငယ်နှစ်ရက်နောက်ပိုင်းတော့နေစားပြီးကြည့်မယ်ဆိုရင်တင်ဟာတဲ့မတရားတော့လူတို့လက်မခံနိုင်ကြောင်းကို၎င်းတဲ့တမန်တော်မဟုတ်ပဲတမန်တော်ဖြစ်အောင်ဆောင်တော့သူတို့စစ်ဆေး၍တဲ့ဟဲ့ပြားတော့သူဖြစ်တယ်သူတိကြောင်းကို၎င်းမတရားတာတွေလည်းမလက်လက်မခံနိုင်ဘူးပြီးတော့သူ့ထဲမှာလည်းကျမတို့ဝိညာဉ်ကိုစမ်းစစ်ပြီးတိနိုင်တဲ့ရာ discerning of spirit ရှိနေတဲ့တင်တော်ဖြစ်တယ်
それかもウィニヤマ、メシペイ、ナペピネテノモ。ウィニヤマ、ウィニン、タンシノウィニンのロロチュン、レカネテノピテ、タンシノウィニンのペイコニレテノピテ、タンシノウィニンのロシャニレテノピテ。ピロ、リマセピイハラネドマ、カニネピソイ、ナイナマジャン、シエ、カニアユ、アムヨ、ジャングラウマディ。パヤオチビジョーザーレニアマル、チワザガンネテノピテ、ドカヤオデ、アマシャブ、セマピアブ、パヤーテキンデマ、アチビヨズウェロラ、シロテノレピテ、ドドレレ、アゲレマ、ドドレレ、テンディレ、シェウスワロ、チチミタ、ヨビホ、テンナイピステンシアシエレ、チ、ディチマロミアピネメラ、チマロミアディテマパネメラ、センナシアピテ。アポアチェディアルネジマロカイミカンカイネイ。ダメピアシバトレティマリカナウチチミタヨビ。ワニンチェディアンエンアマセキョータレ。トウジャンティニーディ。マユリオビアジンネアヤコアンビロ。ナウダヤロ。シウスワロアチンウチンロ。ドマホウティンシアロ。ナディアレミアンラミ。ナウダメヤリティーミーカゴトネアマシュイブラウピネワニレブラウピネテリペチェルディネディネピアシャピオネレヤピレアドディビアリジャンヤサマビアリジャンカジティアンゲトマブルピオタレディビアリジャンネパテピロピオタレジャンパイルジマウデチェチヤオビアリジャンカジティアンゲトマカーラーチェーン、ヤウルーネビピウェイ、イエナガティジャンスガウジシウェイ、パシュナタウウェイ、イエダーダミアドゴ、サウシャウドアドロディ、ミンラシジャイ。アメン。マジャンサビオタレ。コナジマルパトワレ、エペティノ、イエレサレ、ビアレジャンネマピテ。ディサリュイエレカマ、パヤーティケ、タンシノウィニノピン、ニダンビオタレ、ビアミパヤトン、ニダンバレ。カーラーチェン、ヤウルネビピウェイ、イエナガティジャンサガゴ、ジシュパイユナタウェイ、イエタタミアロゴ、サウシャウドアトロディ、ミンラシジャイ。アメン。ディナガジャンサガド、ジシュビア、サウシャウドアトミンラシ。ディネジマロビオネアピテ。トゥビオレジャンサガディバリレ、クナルジマカトワリテマバドアレ。アゲンアマ、トジャンネ、ティニー、マユロミ、アジェネア、ヤコアミロ。ティンコン、ブラックスライピンビ、ティンナオピアンスウェネビ、ジマビオヘレ、ヨンジドタマ、テテヤネネ、ハンハロ、オトレマトウヨレミヨンアディニアリマベニアンマシン。ティン、アシェマトウソティン、ヨーニアピテ。アドンジャンサゴレ、アジェネア、ヤコティン、マミバー。アジェネア、ソベニアピテ。アゾンチマイタレ。Repair the altar. Repair the altar. Jamaru tetama shido. Gugwechi yiplinu jamaru jambiyarame. A yen nea so benia gorale. Then fast love. Gana uchi chimita so bale. Then ne payatke ne pramazo. Then tweakere nea. Then payatko yan chipiro payatke gugwechi. Wubuchin suit down chin. Payatke ne ti muilo kere nea. A nea, then a yen nea kere. Amen.アドディアリジャネマピョータレイジェネアソディネティシャナタマメシュディドバディアロガパヤーティケンジマロペレヤピテレラササペイハリヤピテメシュディピテジマドピテダラサドサピテバピョータレディマユイロミアジェネアヤコアミロナウダヤロシウソアロアチンウジンロドマホティンシアロナディアレミアンラミなんだみやねん、てぃみかこねやましゅい。えめん。えめんべや。ばじゃうね。だちまろぴょねやきて。てぃねちまろあてぃえぺてぃのぴっかんぴめ。どどれいてまちまうね。だいさいねやきてしね。はねぱせんとのちまこいたれろ。てぃまかゆぼせんなまのぱどちまろあのぴょねやきて。えてぃまのぱじゃんざばじまばぴょたれ。でも、ユーロミ、ユーネア、ヤコアミバ、ナンダヤバ。ユーネア、ヤコアミバ、ソコナピョケル、ユーネア、ソベニア、レシア、マイ、ジャマアミウチノ、アミウ、ベニア、レツノ、マティブ、アザンピョピアニア、ピテ、ユーネア、ソバル、ディネピアキネプマゾン、ドゥケレニア。
ဘုရားသခင်နဲ့ချစ်ကြွဝင်ခဲ့တဲ့နေရာဘုရားဝင်တဲ့တိမွေလောခဲ့တဲ့နေရာအဲ့ချိန်ကိုပြန်စဉ်းစားပါအဲ့တော့အတိဘယ်လိုခံစားလဲဘုရားကြောင့်နေတိုင်းလာခြင်းဘုရားကြောင့်ခဏရက်တပတ်လုံးအောင်မှရှိစေခြင်းတန်းစာဖတ်တဲ့ခါမှာရမ်းခွန်အားရတယ်မချခြင်းဘူးစူတောင်းခြင်းမှာအယံပျော်မွေ့တယ်နှုတ်ကပတ်တော့ကြားရတဲ့ခါမှာအယံချိုတယ်ဘုရားကြောင့်တက်ဖို့ယံစိတ်ကအစိတ်အားထက်သန်တယ်ဘုရားမှုတော်မှာယံပါခြင်းတယ်ကျမကိုပြောမှုတဲ့လူတွေရှိတယ်ဒီအသက်တာပြောင်းလဲလာတဲ့လူတွေသူတို့စကားတွေကျမဒီနေ့ထိမမေ့ဘူးတချို့လည်းဒီမှာရှိနေစဲဖြစ်တယ်တချို့ကစင်ကာပူမှာမရှိတော့ဘူးတယောက်ဆိုပါပြောတယ်ဆရာမကျွန်တော်ဖျောက်သိကျေးဇူးတင်တယ်အသင်းတော်လည်းတိတ်ကျေစုတင်တယ်ကျွန်တော်အကုန်လုံးခိုင်းပါဆရာမဘာခိုင်းစရာရှိလဲခိုင်းပါတပျက်စီပဲလှဲရမှာအမိုက်ပဲကောက်ရမှာအိမ်သာပဲစေရမှာခိုင်းပါလာပြီးပြောတယ်နောက်ပြောဆိုဘယ်လိုပြောလဲဆရာမကျွန်တော်ဖခင်ကြောင့်နေ့တိုင်းလာခြင်းတယ်ဘာကြောင့်စနေတရက်တည်းကိုးကွယ်ခြင်းရှိတာလဲကျွန်တော်နေ့တိုင်းဖခင်ကြောင့်လာခြင်းတယ်ပြောခဲ့တယ်အဲ့လိုပြောခဲ့တဲ့လူတွေဒီယနေ့ထုတ်ခဲ့တဲ့ခံစားနေစေရှိတာဒီနေ့တင်းစိတ်ကပြောင်းလဲသွားပြလားအဲ့ဒါဆိုတင်းထိုးအချစ်ထိုးကနအူမြတ်တာနေတင်းရွေ့ရောက်နေပြီဖြစ်တယ်ကျမ်းစာပြောတဲ့အရင်နေရောက်ပြန်လာပါနောင်တရပါအာမင်အရင်နေရောက်ပြန်လာပါနောင်တရပါကျမမှတ်မိတယ်ဟိုဟိုတော့ဆိုကျမ EMC season စနေနေ့ညရှိတယ်နေ့လည်းဂျာရက်တွေမှာနေ့လည်းမဟုတ် weekday တွေမှာကျမကျမ်းစာတင်တဲ့ guest လို့ပြောရှိတယ် Sunday ဆိုလို့ရှိရင်မနေ့ကကျမ EMC တက်တယ်ညနေဆိုကျမတို့ဒီမှာမြန်မာ season မရှိခင်တော့ English season ရှိတယ်9နာရီကျမတက်ကြတယ်တနေ့ကုန်တက်ပြီးတနေ့ကုန်ပျော်နေတဲ့လူတချို့ဒီနေရာဒီတဲမှာရှိနေသေးတယ်အဲ့တော့ကပျော်ခဲ့တဲ့လူတွေဒီခေတ်ရောဒီချိန်ရောအဲ့လိုမျိုးရှိမယ်ဆိုတင်တက်နိုင်အောင်မလားတင်ကြီးသွားနေမှာဟာစနေတချိန်တင်တော်ပြီဗောတနေ့ကုန်ကြီးဖျားကြောင်းမလားဆိုပြီးတင်ပြောမှာလားတင်ပြောတယ်လို့မဆိုလို့ဒီနေ့ကိုတက်တာကိုပြန်ပြီးစမ်းစစ်ကြည့်ဖို့တော့ဖြစ်တယ်အဲ့လိုပြောလို့ကျမတို့ဘသူဘသူမှလည်းယူထုတ်တာမဟုတ်ကျမမှစရွေးကိုလည်းပြန်ပြီးပြောတာဖြစ်တယ်ပါကြောင့်လေဒီတရားစကားဖျားရှင်ကျမပြောခိုင်းတယ်။ PowerPoint လို့ပေးတဲ့တမီးတည်တယ်။ तू PowerPoint မနေ့ကဒီဟာတွေမရှိသေးဘူး तू တည်တယ်။မနေ့မှာကျမမနေ့စနေနေ့ဆူတောင်းမှာကျမတရားဟောချက်ကျမပြီးပြီဆိုပြီးကျမစင်နဲ့ပြီးပြီးတော့ကျမဝမ်းသာအားရနဲ့ PowerPoint လို့ပေးတဲ့တမီးကျမပို့တယ်။ဆူတောင်းလာတယ်ဖျားရှင်စကားပြောတယ်မနေ့စနေနေ့ဆူတောင်းချိန်မှာညဘက်မှာဆက်ပြီးဖျားရှင်စကားပြောတယ်ဒီနေ့မနေ့ကျမတည်လိုက်ပြီးကျမတရားဟောချက်တဝက်ကိုလုံးဝပြောင်းသွားတော့တရားဟောချက်မှပြောင်းပါတယ်တဝက်ကိုလုံးဝပြောင်းပလိုက်ရတယ်ဒီຢာတွေဖျားရှင်ပြောတယ် repair your prayer order that is run down သင်တက်တော်မှာဖျားနဲ့တွေ့ခဲ့တဲ့နေရာဖျားနဲ့သင်ဆုတောင်းခဲ့တဲ့နေရာသင်ရဲ့ prayer order သင်ရဲ့ရစ်ပလင်ကိုပြန်ပြီးတော့ပြင်ပါအာမင်ရစ်ပလင်တီးခိုင်းတော့မဟုတ်ရစ်ပလင်ပြင်ခိုင်းတာပါတော့ဆိုကျမတို့ကရစ်ပလင်တီးခဲ့တဲ့သူတွေဖြစ်တယ်ကျမတို့တက်တော်မှာရစ်ပလင်တီးဘူးတော့သူတွေဖြစ်တယ်တို့တော့လေတင်းရစ်ပလင်ဒီနေ့ဘာဖြစ်နေလဲအမိုက်တရိုက်တက်နေလေဖုံတက်နေလေယိုယိုးနေတယ်တင်းရစ်ပလင်ကပျက်စီးနေတယ်ဖခင်ပြောတယ်ရစ်ပလင်ပြင်ပါ repair your prayer order ဒီရစ်ပလင်ကိုပြန်ပြီးတည်ပါပြန်ပြီးပြင်ပါကျန်းစာထဲမှာကျမတို့ကြည့်တဲ့အခါမှာအပြတ်ဟန် तू ရောက်တဲ့နေရာတိုင်းမှာ तू ရစ်ပလင်တည်တော့သူဖြစ်တယ်အပြတ်ဟန်တအေးဆက်ရောက်တဲ့နေရာတိုင်းမှာရစ်ပလင်တည်တယ်အဲ့ဒါကိုအစင်လာမြင်ထားတဲ့ယာကုပ်သူရဲ့အဖေသူရဲ့အဖိုးအသက်တောင်ကြီးပြီးယာကုပ်သက်တောင်မှလည်းရောက်တဲ့နေမှာသူရစ်ပလင်တည်တယ်။ဒီမှာရှင်မိပါတွေပြောချင်တယ်။တင့်ရဲ့သက်တာရန်ရေးကြည့်တယ်။တင့်တနေ့တနေ့ဘလို့နေလဲထိုင်လဲဘလို့စကားပြောလဲ။တင့်သားသမီးတွေတင့်ကိုကြည့်နေတာဖြစ်တယ်။တချို့ပြောတယ်ငါပြောတယ်လို့လုံးငါလုံးတယ်လို့မလုံးနဲ့။မရဘူးဒီခေတ်ကလေးအဲ့လိုသွားပြောလို့မရဘူး။ငါပြောတယ်လို့လုံးငါလုံးတယ်လို့မလုံးနဲ့။တင်ပြောတော့သူတို့မကြားတော့တင်လောက်တာပဲသူတို့မြင်ပြီးလိုက်လောက်တော့မှဖြစ်တယ်။Action speak louder than word. Action speak, vale, louder than. Jemaru di sekarang deh, no louder than words. Jemaru pior di sekarang deh. Action pobi tanjir deh, English kasih deh. Di ni tin tetap lu sih deh. Tetapi ni deh cini tu lu, jangan lu deh cini deh. Piang ni langka sa yang cini tu deh. Tin orang deh mah, hingga kita yang cini tu deh tetap cini lah pih deh. Di ni pior di sekarang na tau ni lah pih deh. Di ni tetap cini lah pih deh. Di ni jemaru tetap mah terdipu ya.
ကိုယ့်ရဲ့အသက်တာ prayer order တွေပြင်ရအောင်ကိုယ့်ရဲ့ prayer order တွေကျမတို့ပြန်ပြင်ရအောင်အကြီးဆုံးကနေငယ်ဆုံးတွေကိုယ့်အသက်တာယနေ့ပြန်ပြီးစစ်ဆေးဖို့အတွက်ဖြစ်တယ်ကျမတို့အသက်တာကျမတို့ပြန်ပြီးစစ်ဆေးရအောင်ကျမခုနပြောခဲ့တဲ့အာဗြဟံပြောအေဆက်ယာကုပ်ယာကုပ်တက်တာမှလည်းနော်သူ့ရဲ့အကိုအေးတော်စင်နေသူထွက်ပြေးလာတဲ့ခါမှာတော်ကြီးထဲမှာတ냐သူအိတ်တယ်အိပ်ပြီးကြောက်ကိုခေါင်းဝုံးပြီးအိတ်တဲ့ချိန်မှာသူအိမ်မက်မြင်တယ်။သူမြင်တဲ့အိမ်မက်ကပါလဲဆိုလို့ရှိရင်ကောင်းငင်တကားဖွင့်ပြီးတော့လှေကားတစ်ခုထောင်လာတယ်။ကောင်းငင်တမန်တဲ့အိလှေကားပေါ်မှာတက်လိုက်ဆင်းလိုက်ဖြစ်တယ်ဆိုတော့သူသိတယ်။အဲ့တော့အိမ်မက်ထဲမှာတွေ့ရတယ်။မနဲ့အရာထလာတဲ့ကမှာယာကော့ပါပြောဟာဒီနေရာဘုရားရှင်တန်ရှင်တော်နေရာဖြစ်တယ်။ဘုရားရှင်အိမ်တော်တကားဝဖြစ်တယ်ဆိုရင်သူခေါင်းအောင်အိတ်ခဲ့တဲ့ကြောက်ကိုသူစီလောင်ပြီးအကြမ်းမသူရစ်ပလင်တည်တယ်။တော်ကြီးထဲမှာအဗြဟံအေးဆက်ရာကုန်ခေတော်တို့ဘုရားကြောင့်မရှိဘိမှန်တော်မတီးဆောက်သေးဘူးမောရှိရဲ့တဲမရှိသေးဘူးမောရှိတော်မမွေးသေးဘူးဒါဝိရဲ့တဲတော်မရှိသေးဘူးသူတို့ရှိတဲ့နေရာမှာဘုရားနဲ့သူတို့တွေ့တဲ့နေရာမှာသူတို့ရစ်ပလင်တည်တယ်အာမင်ဒီနေ့ကျမတို့ကစံနေဒီမှာဘုရားကြောင့်လာလို့ရတယ်ကိုယ့်ကိုယ်ဝတ်ပြုလို့ရတယ်ဒါနေရာမှာဒီနေရာမှာကျွန်တော်ရင်ရစ်ပလင်ဖြစ်တယ်ကျမရဲ့ရစ်ပလင်ဖြစ်တယ်ဆိုရင်တင်တီလို့ရတယ်ဒါပဲအိမ်ကိုပြန်သွားတဲ့ခါမှာရောရက်တက်ပတ်တပတ်မှာတရက်ဘုရားကြောင့်လာတယ်ကျန်နေ6ရက်ရောတင်ရရစ်ပလင်ပြန်มาတယ်တင်ရကိုယ့်ကိုယ်ချင်းရစ်ပလင်ပြန်ရတယ်တကယ်လို့မရှိသေးဘူးဆိုလို့ရှိရင်ဒီနေ့ဒီချိန်ကနေစပြီးရစ်ပလင်တီးပါ build an altar of prayerBuild an altar of prayer. ရစ်ပလင်တည်ပါ။ရစ်ပလင်လို့ပြောတဲ့ခါမှာအိုးကျမတို့မြင်ဘူးတဲ့เนาะအာမြန်မာပြည်မှာခဏခဏမြင်ဘူးတဲ့ဘာသာတခြားဘာသာခြားကိုးကွယ်ခြင်းတွေမှာရှိတယ်လို့မျိုးအခန်းတစ်ခုထားဆင်တစ်ခုဆောက်အိမ်မှာပန်းကလေးကိုကတ်เนาะရေကလေးကိုကတ်လဲအဲ့လိုလည်းမဆိုလိုပါဘူး။ဖယားကို respect ရှိတာမကောင်းမကောင်းပါလေ။ဒါပေမဲ့တင်ဒီမှာစင်ကာပူနိုင်ငံမှာနေတယ်အိမ်ငှားပြီးနေရမယ်အဆောင်မှာနေရကောင်းနေရမယ်နော်ချင်းချင်းလေးနေရာချင်းချင်းလေးမှာတင်နေရကောင်းနေရမယ်တို့တော်လဲ you can still build prayer altar သင်ရကိုယ်ကွယ်ချင်းရစ်ပလင်ကိုသင်တကယ်တည်လို့ရသေးတာဖြစ်တယ်ဘယ်နေရာမှာဖြစ်နိုင်မလဲသင်ရကဒင်ဘေးလေးမှာဒူးထောက်လို့ရတယ်သင်ရကဒင်ခေါင်းရင်းလေးမှာခေါင်းရင်းတဲ့မှာနေရာရှိချင်မှရှိမယ်နေရာရှိတယ်ဘေးလေးမှာသင်ဒူးထောက်လို့ရတယ်ဒါမှမဟုတ်ရှင်အဲ့နားမှာတော့နေရာမရှိစင်မပြေတဲ့အဆောင်နေတဲ့ညထပ်ပြီးတစ်ပင်တပင်အောင်မှာဖြစ်ဖြစ်တနေရရာတောင်းကလေးတနေရမှာဖြစ်ဖြစ်တင်ယုံမှလုပ်တယ်ဆိုရင်ယုံကတင်ရောက်ရောက်ချင်းတင်အလုံးလုံးတဲ့နေရာလေးမှာနေတိုင်းယုံကိုတက်တယ်ဆိုရင်ယုံကိုရောက်ရောက်ချင်းယုံကလုပ်ကိုမဆခင်မှာအဲ့နေရာလေးမှာစပြီးဆူတောင်းပါရစ်ပလင်တည်ပါဒါမှမဟုတ်ရှင်တင်စေးခတ်မှလုပ်တာစေးယုံမှလုပ်တာဘိုးဘွားရိတ်တာမှလုပ်တလားဘယ်နေရာမှလုပ်တလဲအိမ်နေရာမှာတင်တနေရာမှာတင်တက်တမမရစ်ပလင်တီးလို့ရတယ်။အိမ်မှာလည်းတီးလို့ရတယ်။ဒီနေ့ဒီချိန်ကစပြီးကျမပြောချင်တယ်။ Build an altar prayer. Amen. ရစ်ပလင်တီးကိုတီးရမှာဖြစ်တယ်။ခုနပြောတယ်။ယာကော့ကရစ်ပလင်တီးတယ်။တီးပြီးတဲ့ခါမှာယာကော့သူအဲ့အဝေးကြီးသူဦးလေးလာပန်ရှိတဲ့အတိုင်းပြေသူသွားတယ်။ဦးလေးစီကိုသူရောက်တယ်။နှစ်ပေါင်းများစွာနေတဲ့အိမ်နောက်တစ်ပိုင်းကျပြီးမိမတွေရပြီခလေးတွေရတနေ့အဲ့ဒီကနေသူ့ရဲ့ယာတိရက်မျိုးသူပြန်လာတဲ့ခါမှာအဲ့နေရာဝဲသူပြန်ရောက်လာတယ်ရောက်လာတဲ့ခါမှာသူဘာပြန်လုပ်လဲသိလားအဲ့ဒီနေရာမှာလေသူတီးခဲ့တဲ့နေရာရစ်ပလင်တီးခဲ့တဲ့နေရာသူမရှိဘူးဘယ်သူမှလည်းမထိန်းသိမ်းမဆောင်ရှောက်ဘူးဖျားเจ้าလည်းလည်းမဟုတ်တောထဲမှာတောလေကောင်မှဒီကြောက်တစ်ခုပဲသူချထားတာလေဒီကြောက်တစ်ခုပေါ်မှာသူစီလောင်းပြီးသူကိုယ်ကွက်ခဲ့တာအဲ့ဒီကြောက်ကရှိနေစေပဲဒါပေမဲ့သူပြန်ရောက်လာတဲ့ခါမှာဘာဖြစ်လဲအဲ့နေရာဖုံနေတင့်တက်နေတယ်နော်အမှိုက်တရိုက်တွေရှင်ရှိနေတယ်ကျန်းစာထဲမှာကြည့်ပါယာကော့ကပြန်လှုပ်လဲသေးတာအဲ့နေရာပြန်ပြီးတော့လေသူသွားတယ်သူနဲ့ဖယားတွေးခဲ့တဲ့နေရာသူပြန်သွားတယ်အာမင်ဖယားရဲ့မျက်မှောက်တော့ပထမဆုံးသူခံစားခဲ့တဲ့နေရာဖယားရဲ့စကားပြောခြင်းဖယားရဲ့ပေးတဲ့ယူပါယူသူမြင်ခဲ့တဲ့နေရာအဲ့နေရာသူဒီတိုင်းကြော်မသွားဘူးဩငါအဲ့တော့ကတော့ဒုက္ခရောက်ခဲ့လို့ဖယားကိုစိတ်လုံးကြေကွဲစွာနဲ့ငါဆူတောင်းမိမိကြခရာအခုတော့ငါမိမလည်းရှိတယ်ခလေးလည်းရှိတယ်ရွှေငွေတွေပစ္စည်းတွေချမ်းသာတွေငါခုတထေးကြီးနဲ့ကွာပြန်လာတယ်အေးဆေးပဲကြော်သွားမယ်မလုပ်ဘူးသူမကြော်သွားဘူးအရင်နေရာသူပြန်လာတယ်အာမင်အရင်နေရာသူပြန်လာတယ်
ပြန်လာပြည့်နေမှာ तू ဘာပြန်လုပ်လဲတိလာပြန်ပြီးကိုကိုွယ်တယ်ဖတ်စလာတော့သူရပမူလာနေရခုနကကျမတို့ဗျာဒိချမ်းထဲမှာဖတ်ခဲ့တယ်လို့ဘယ်လိုပြောထားလဲသင်ဒီမရွေ့တော့မီအရင်နေရာရက်ကိုအောင်းမေလောယာကုပ်တက်တာမသူအောင်းမေတယ်အရင်နေရာရက်ကိုသူပြန်သွားတယ်အဲ့ဒီနေရာမှာသူပြန်ပြီးသွားတယ်ဒီမှာရှေးဦးဆိုတော့အချင်းဝင်ချင်းလို့အရင်တော့ကိုကိုွယ်ခဲ့တဲ့တိုင်းသူပြန်ပြီးကိုကိုွယ်တယ်ဖယားတခင်ကိုဒုက္ခရောက်မှာကိုတခါတည်းပြင်ဆင်ပေးတဲ့เนาะအာလာဒီမိခွက်ကတစီကြီးလို့တရေကြီးလို့မဟုတ်ဘူးဒုက္ခရောက်ဆိုမိခွက်ပုတ်ပုတ်ပုတ်အာဒီလိုလေးလို့ပေးပါဒီလိုလေးလို့ပေးပါအစဉ်ပြေမေ့သွားပြီဒုက္ခရောက်လာလို့ရှိရင်အာလာဒီမိခွက်ကိုပုတ်မဟုတ်ဘူးဖယားတခင်အဲ့လိုမဟုတ်ဘူးဖယားတခင်ပါတယ်တင်ဆင်းရဲနေတယ်ဖြစ်စေချမ်းသာနေတယ်ဖြစ်စေတင်ကြမ်းမာနေတယ်ဖြစ်စေတင်ဖျားလာနေတယ်ဖြစ်စေတဲ့အစဉ်ပြေနေတယ်ဖြစ်စေတင်ရှုံရှုံနေတယ်ဖြစ်စေတင့်တို့ဖယားအမြဲတမ်းဖယားပဲဖြစ်နေတာဖြစ်တယ်အာမင်အာမင်တင့်တို့စင်မြဲလိုအပ်နေတော့ तू ကဒီအရှင်ဖြစ်တယ်ဒီကိုချမ်းသာလာလို့ဖယားမလိုတော့ဘူးတင်အစဉ်ပြေသွားလို့ဖယားကိုရှာစရာမလိုတော့ဘူးဒီကိုကြမ်းမာသွားလို့စားရှောင်စရာမလိုတော့ဘူးဟာအနေကောင်းတော့ဖယားကိုဒူးထောက်စရာမလိုတော့မဟုတ်ဘူးမိတ်ဆွေကဘာပေါ်မှာကျမတို့ရှိနေတည်း၍ဖယားတခင်ကျမအမြဲတမ်းလိုအပ်နေတော့သူတွေဖြစ်တယ်အာမင်ဖယားရဲ့ကနဦးမြစ်တာနဲ့ကျွန်မမြေနဲ့ဆက်တယ်ဖို့တလို့အနေတော့သူတွေဖြစ်တယ်အဲ့လိုမဟုတ်ဘူးဆိုလို့ရှင်ဒီမှာပြောထားတယ်လို့ပဲအပြောခံရလို့မဖြစ်တယ်နောင်တရပါအရင်နေရာပြန်လာပါရှေးဦးဆိုတော့ကြင်ုံကြင်ပါတို့မဟုတ်လေတင်းရှိရတော့ငါအလှည့်မြန်လာရင်နောင်တမရနဲ့တင်းမိခွက်ကိုတင်းနေရာမှာရွှေ့နေဒီနေ့ကျွန်မတို့ဖယားရှင်ပြောနေတာဖြစ်တယ်အဲ့တကြောင့်မဒီနေ့ကျွန်မတို့မှာ bread orderဖယားကိုကိုွယ်တယ်ကိုကိုွယ်ချင်းရစ်ပလင်းနေပျို့ပြက်နေတယ်အမိုက်တရိုက်ဖြစ်နေတယ်ဖုံတက်နေဆိုပြန်ပြီးပြင်ပါကိုကိုွယ်ချင်းကိုတခါမှတော့မတီးဆောက်ရသေးဘူးဆိုလို့ရှင်ဒီနေ့စပြီးတီးဆောက်ပါနှစ်ချက်ဒီနေ့ဖျားရှင်ပြောတာဖြစ်တယ်ကျမလည်းကျမကိုကိုွယ်ချင်းရစ်ပလင်းကျမပြန်ပြီးတီးဆောက်တယ်ကျမတို့အမှုတော်ဆောင်နေတော့မှပျို့ပြက်တဲ့ချင်းရှိရထုံတက်သွားတဲ့ချင်းရှိတယ်အဲ့လိုပြောလို့ကျမဖယားကိုဆွန့်ပစ်သွားပြီဖယားမယုံကြည်သွားဘူးမဟုတ်တာတွေလုပ်နေတာမဟုတ်ဘူးဖယားကကျမောက်တယ်ဘယ်လိုဖြစ်တာအင်္ဂလိပ်စကားမှာ mundane အမှုတော်ဆောင်ချက် mundane ပါလေလုံယိုးလုံးစင်ဖြစ်သွားတတ်တဲ့ချင်းရှိတယ်ဆူတောင်းချင်းတင်ဆူတောင်းတဲ့ခါလဲလုံယိုးလုံးစင်နဲ့တင်ဆူတောင်းနေတာလားတကယ်စာငတ်ချင်းနဲ့ဖယားသခင်ကိုကိုယ့်ရဲ့အချစ်ဆုံးကိုယ့်ရဲ့လေးစားဆုံးကိုယ့်ရဲ့အားကိုးဆုံးပုဂ္ဂိုလ်ပုဂ္ဂိုလ်လို့ပြောတာကျမတို့ relate လို့လို့ရအောင်နားလည်လွယ်ပြောတာဒါပေမဲ့သူအရှင်ဖြစ်တယ်အဲ့ဒီလိုသဘောမျိုးနဲ့တင်ဆူတောင်းနေတာဒါမှမဟုတ်ဟာတမင်းမတင်ဆူတောင်းမှာဆူမတောင်းဘိုက်နာမှာဆိုလို့ one show မှာဆိုလို့ဖျားရိုက်မှာဆိုလို့မဟုတ်ဘူးကိုယ့်ရဲ့ prayer ကဘယ်လိုဖြစ်နေလဲ mundane ဖြစ်နေလားလုံယိုးလုံးစင်ကဲလို့တင်ဆူတောင်းနေတာဒါမှမဟုတ်ရှေ့ဩဖျားသခင်နဲ့ तू နဲ့မှဆူမတောင်းရလို့ तू နဲ့ဆိုငါတမင်းဆောက်လို့တော့မရအောင်ဆိုတဲ့ခံစားချက်နဲ့တင်တောင်းတာအဲ့လိုစာငါချင်းတင်ရှိနေတာဒီနေ့ကျမတို့ပြန်ပြီးသွားရအောင်ဖျားဆောင်လာတာဟိုတင်းငုံနေနေမလို့သွားရအောင်မရေလေးချိုးပြီးဝစားလို့ပြီအဲ့လိုပုံစံနဲ့ထွက်လာတာဒါမှမဟုတ်ဒီနေ့ငါဖျားနဲ့တွေ့တဲ့နေ့ဖျားနဲ့ငါဒီမှာရစ်ပလင်တည်တဲ့နေရငါရစ်ပလင်တည်တဲ့နေရငါပြန်ပြီးသွားမယ်ဖျားကောငါပြန်ပြီးကိုယ်ကွယ်မယ်အဲ့ပုံစံနဲ့တင်လာတာလားဒီနေ့ကျမတို့ဝိညာဉ်တော်ဖျားစကားပြောပါစေဝိညာဉ်တော်ဖျားကျမတို့စကားပြောပါစေကျမတို့နှလုံးသားထဲမှာဖယားသခင်ရဲ့တန်တော်ယနေ့ကြားရပါစေဒီတရားဟောချက်ဒီမှာထိုင်နေတဲ့လူတွေတာမကပါဘူးကျမလေလိုင်းရနေပြန်နားထောင်နေလူတွေအားလုံးလည်းဖယားရဲ့တန်ကြားရပါစေ YouTube ကနေပြန်ကြည့်တဲ့လူတွေအားလုံးဖယားတောင်သိချာစွာကြားရပါစေဒီနေ့ဖယားရှင်စကားပြောနေတာဖြစ်တယ်မိတ်ဆွေတဲ့ကျမတို့ဖြစ်တယ်ဒီမှာထိုင်နေတဲ့လူတွေပြန်ပြီးနားထောင်နေလူတွေအားလုံးတို့ဖြစ်တယ်အားလုံးဒီနေ့ပြောနေတယ်အာပြဟံရောက်တဲ့နေရာမှာကိုကချစ်ရပလင်တည်တယ်။ဘာကြောင့်လဲဆိုခီးသွွားနေရတဲ့လူတွေဖြစ်တယ်။သူတို့ normal သူတို့လှဲ့လဲပြီးခီးသွွားနေရတဲ့လူတွေရှိတယ်။ဒီလိုမျိုးဗိမ္မာတော့သူတို့မှမရှိဘူး။သူတို့တွေတောင်မှခီးလှဲ့လဲသွားနေတဲ့လူတွေရှိတဲ့နေရာမှာသူတို့ပလင်တည်နိုင်တယ်။သင်ရောတနည်းဟုနေနေတဲ့ဖျားချောင်းရောက်အောင်လာနိုင်ရဲ့လား။အလုံးစင်းနေရတဲ့လူတွေထားလိုက်ပါ။မရှိမဖြစ်လှုပ်ဆရာတထေးအခိုင်လို့ company အခိုင်လို့ဂျန်တဲ့ချိန်မှရော။သင်ကိုနဲ့ဖျားနဲ့ပြုတ်ထားတဲ့နေရာတစ္ဆာရှိပါအာမင်သင်နဲ့ကိုနဲ့ဖျားတစ္ဆာရှိပါဒီຢာတွေဘာကြောင့်ကျမပြောနေရလဲသင်ရဲ့အကျိုးတစ်ဖြစ်တယ်နားထောင်နေတော့မိတ်ဆွေသင်ရဲ့အကျိုးတစ်ဖြစ်တယ်ကျမတို့နောက်ဆုံးတော့ကာလမှာတက်ရှင်နေတာပေါ့ပေါ့လေးနေပြီးပေါ့ပေါ့လေးသွားလို့မရတော့
ပြီးခဲ့တဲ့ဆန်နေမှာဖျားချောင်းတက်ခဲ့တဲ့လူတွေကြားမှာပါကျမတို့ပါပြောထားကြမ်းစာအဲ့အချိန်မှာတဲ့သခင်ယေရှုပြန်ပြီးကြွလာတဲ့ rapture အချိန်မှာပြင်လေဘယ်လိုဖြစ်မလဲနောအေးလက်ထက်ကဲတော့လောတာလက်ထက်ကဲတော့ဖြစ်နေတယ်ပြီးခဲ့ဆန်နေဖျားချောင်းမလာဘူးဆိုလို့ရှိရင်ပြန်ပြီးတော့ YouTube ထဲနေနားထောင်ပါနောအေးလက်ထက်ကဲတော့လောတာလက်ထက်ကဲတော့ဖြစ်တယ် rapture လာတဲ့အချိန်မှာဘယ်လိုဖြစ်မလဲမိုးရီရွာပြီးရေလွှမ်းမိုးတဲ့ချိန်ဒီနော်အေးလက်ထက်ဘယ်လိုဖြစ်နေလို့လဲလူတွေရောင်းဝယ်နေတော့ဖောက်ကားနေတော့မိင်္ဂလာဆောင်နေတော့ပုံမှန်တိုင်းလှုပ်ဆောင်နေတော့လောတာလက်ထက်မှာလည်းထိုကဲတော့ဖြစ်တယ်တောလုံးနဲ့ခေါင်းမတော့မြီးတဲ့ဖြက်စီးတဲ့ချိန်ဒီလူတွေဒီလိုပဲပေါ့ပေါ့လေးနေနေတော့မယ်ပေါ့ပေါ့လေးသွားလာနေတော့မယ်နော်အေးလက်ထက်ဆိုပိုးဆိုးတယ်နော်ကဘာဦးကျနေနော်အေးကလာဘလောက်မှမကြားသေးဘူးဖယောင်းတီးတဲ့လူတွေဖယောင်းတီးတဲ့မိသားစုနဲ့ဆင်းသက်လာတဲ့လူတွေရေလွှမ်းမုန်ချင်းထဲမှာပါသွားတယ်အတော့ဖျားခင်ဒီတရားဟောချက်တွေဘာလို့ကျမတို့ပြောနေလဲထိုကဲတော့အငိုင်းမိတော့သူထဲမှာမပါသွားရဘို့ရန်တော့ဝိညာဉ်တော်ဖျားကျမတို့ချစ်ချင်းမေတ္တာနဲ့ remind လုပ်နေတာဖြစ်တယ်ကျမတို့က sweet reminder ဖြစ်တယ်ကျမတို့ချစ်တော်ဖျားသူ့ရဲ့အလိုတော်လေဘသူမှမပျက်စီးပဲနဲ့အားလုံးကိုကယ်တင်ခြင်းရဖို့အတွက်ကောင်းငင်နိုင်ငံရောက်ဖို့အတွက်အလိုတော်ရှိတော်ဖျားသခင်ဖြစ်တယ်သူရဲ့လိုတော့တင့်တက်ရှိတယ်။တင့်ရဲ့တက်တာမှာမပျက်စီးပဲနဲ့သူနဲ့သူထာဝရကောင်းကင်နိုင်ငံမှာဆန်ဆားဖို့တဲ့ဖျားရှင်လိုတော့ရှိတာဖြစ်တယ်။အာမင်။အဲ့အတွက်ကြောင့်ဖျားရှင်စကားပြောတယ်။ချစ်ချင်းမေတ္တာနဲ့ပြန်ပြီးဆွဲခေါ်တယ်။ချစ်ချင်းမေတ္တာနဲ့တင့်ကိုတတိပေးတယ်။ငါသားပြန်လာ။ငါသမီးပြန်လာခဲ့။တင်းနည်းနည်းနောက်ကိုပြန်ရွေ့နေတယ်။တင့်ရဲ့ကိုယ်ွယ်ချင်းပလင်ကဖုံတက်နေတယ်။တင့်ရဲ့ဆူတောင်းရပလင်ကဖုံတက်နေတယ်။အရင်ကတော့ဒူးထောက်ပြီးတော့တင်းချဖျားကိုဆူတောင်းတယ်အခုတော့ဂရင်းပေါ်မှာလှဲကြီးနဲ့တောင်းတယ်တင်မန်းသွားတော့ကျမပြောချင်တယ်လှဲပြီးမထနိုင်ရဲ့ဆူတောင်းတဲ့ချိန်ကြီးရှိပါလေကျမလည်းတော်တော်နေမကောင်းတော့ဒူးမထောက်နိုင်လှဲပြီးဆူတောင်းရတယ်ဒူးလုံးဝမထောက်နိုင်တဲ့ချိန်ဒါပေမဲ့တင်ခုကျမ်းမာနေတယ်တင်ကျမ်းမာနေတယ်ဒါဆိုဖျားကဒူးလေးထောက်မှဆူတောင်းတာဖြေပေးမှလားမဟုတ်ပါဘူးတင်နှလုံးသားကြည့်ရဖြစ်တယ်သင်ရဲ့ position သင်ရဲ့ posture ကိုယ့်ရဲ့ဒီကိုခန္ဓာရဲ့ချက်ဖျောက်ယူသေးခြင်းလေးစားခြင်းဂါရဝပြုခြင်းထိုင်ပြီးဆူတောင်းလို့လည်းရတယ်။မတက်ရက်ပြီးတောင်းလို့လည်းရပါတယ်။လမ်းပေါ်မှာသွားနေတဲ့ဆူတောင်းတဲ့ချိန်လေးရှိမှာပါ။သင်ရဲ့ပုံစံသင်ရဲ့စိတ်ရဲ့သဘောထားဖျားချက်ပြောနေခြင်းဖြစ်တယ်။ဒီနေ့ကျွန်တော်တက်တော့ပြန်ပြီးစစ်ဆေးရအောင်။နံပါတ်1ချက်ကိုယ့်ရဲ့ prayer order ရစ်ပလင်ပြိုပြက်နေတဲ့ဆိုရင်စုတောင်းရရစ်ပလင်ပြိုပြက်နေတယ်ဆိုရင်ကိုးကွယ်ချင်းရစ်ပလင်ပြိုပြက်နေတယ်ဆိုလို့ရှင်ဖုံတက်နေတယ်ဆိုလို့ရှင်ယနေ့ပြန်ပြီးပြရအောင်နံပါတ်1ချက်ကိုယ့်ရဲ့တက်တာမှာတစ်ခါမှအဲ့ကလေးစုတောင်းရရစ်ပလင်ဖျားနဲ့ကိုယ်နဲ့ပုံမှန်စုတောင်းချင်းပုံမှန်ကိုးကွယ်ချင်းနေရာမရှိသေးဘူးဆိုလို့ရှင်ဒီနေ့ဒီချိန်ကနေစပြီးထိုနေရာအတွက်အသက်တာဆက်ကြရအောင်မနေ့တစ်ချိန်လားဒါမှညအချိန်လားကတိဘေးနာမှာလားခေါင်းရင်းလေးမှာလားဟိုတစ်ပင်အောင်မှာလားကိုယ့်ရဲ့ယုံမှာလားကိုယ့်ရဲ့ဆေးယုံမှာလားကိုယ့်ရဲ့ဘိုးဘွားရိတ်တာမှာလားတနေရရတော့သင်ရှာလို့ရတယ်ဖခင်သခင်ကသင်ကိုပြင်ဆင်ပေးထားမယ်သင်ဆန္ဒရှိပြီးထိုနေရာမှာရစ်ပလင်တည်ပါထိုနေရာမှာဖခင်သခင်သင်အတွေ့ခံမှာဖြစ်တယ်သင်မရောက်ခင်မှာပြင်လေသူကသင်ကိုစောင့်နေမှာဖြစ်တယ်ကျမပြောမှဒါကျမကိုတွေးဖြစ်တယ်ကိုနဲ့ဖယားနဲ့ရစ်ပလင်တီလာတဲ့ခါမှာလေကိုဖယားမြင်တဲ့အနေမှာဆူတောင်းနေတဲ့ခါမှာလေတရက်လောက်တင်ပြက်ကွက်ချီတည်တာဖယားအင်းကိုဂျိုပြီးဆောင်နေတာဖယားအင်းကိုဂျိုပြီးဆောင်နေတင်ပြက်ကွက်သွားလို့ရှင်လေသူကဂျိုပြီးဆောင်နေသူကဘာပြောလဲငါသမီးငါနေကိုဆောင်နေတာငါသားငါမျိုးဒီနေရာမှာဆောင်နေတာမင်းပေါ်မလားသူကပြောလိုက်မယ်သူကဆောင်နေဖြစ်တယ်ဒီနေ့ဖယားထိုမြစ်သားနဲ့မိတ်ဆွေကိုဆောင်နေတာဖြစ်တယ်ကျမကိုဆောင်နေတာဖြစ်တယ်ထိုဆူတောင်းရရစ်ပလင်ကိုကျမကိုတီးရထိုနေရာကိုကျမတို့ပြန်လာကြရအောင်ခုချိန်မှာကျမတို့အားလုံးမျက်စိမိတ်ပြီးကိုယ့်ရဲ့အသက်တာတည်တည်ပြန်လဲဆက်ကြရအောင်ကိုယ့်ရဲ့တတော် tension တော့ဝိညာဉ်တော့ဖျောက်ဖိတ်ခေါ်ပြီးကျမတို့ပြန်လဲပြီးတော့ကျမတို့ဆန်းစေရအောင် tension တော့ဝိညာဉ်တော့ဖျောက်ကျမတို့ပြန်လဲပြီးဆန်းစေပြီးကိုကိုတိုင်းလည်းဖျားသခင်ရှေ့မှာပြန်ပြီးဖွင့်ပြပါမျက်နှာဖုံးနေခွာချပလိုက်ပါဟန်ဆောင်မှုကိုဘေးဖယ်ပလိုက်ပါဖျားသခင်ရှေ့မှာကျမတို့ဟန်ဆောင်လို့မရဘူးဖျားသခင်ရှေ့မှာကျမတို့မျက်နှာဖုံးတက်ထားလို့မရဘူးအကုန်လုံးမြင်နေတဲ့ဘုရားသခင်ဖြစ်တယ်။သင်အထဲထိဟိုးယူရီချင်းစီထိမြင်တော့ဘုရားသခင်ဖြစ်တယ်။သူရှိသူရဲ့ရှေ့မှာကိုကျွန်တော်အရှိရှိတိုင်းပြန်လာရအောင်။ပြန်လာပြီးကိုယ့်ရဲ့တက်တော့ပြန်လာပြီးဆက်ကြရအောင်။ယေရှုတော်ကာလမှာရစ်ပလင်ကိုပြန်ပြီးတည်ရအောင်။